Hello, ladies and gentlemen. My name is Wayne Fugolo again from 72 Culture. Today, we are going to talk about regular expression. We are going to talk about PHP basic. And regular expression is going to be called expression. And regular expression is going to be called sequence. We are going to talk about the message. We are going to talk about the username, special character, pala, tini doni panila, sarpius, sitchin, and cameo. Hello, ပေးတဲ့ရိုက်ထည့်တဲ့ password မှာ small character ရဲ့ ပြီးတော့ကျွန်တော် capital letter ရဲ့ပြီးတော့ ကနန်းတန်ဖိုးရဲ့ သုံးခု ပေါင်းထားတဲ့ တန်ဖိုးတွေ ပါရဲ့လား certificate switch ချင်တဲ့ အခါမျိုးမှာ regular expression ကို အလွယ်တကူ သုံးပြီး set လုပ်ရတယ် regular expression ကလေ့လာရတာ လွယ်တယ် ဒါပေမဲ့ ကျွန်တော် cut on လေ့လာရရင်လည်း အဆင်မြင့် သွားတဲ့ခါကျရင်လည်း လေ့လာရတာ cut သွားတယ်ပေါ့နော် အဲ့တော့ pattern matching နဲ့ pattern matching ဆိုတော့ ကျွန်တော် စာတာ 3 ခု ရှိမယ် စကလုံး 3 လုံး ပြည့်တဲ့ရိုက်ထည့်လိုက်တဲ့ စာတာတွေ ထဲမှာ အဲ့ဒီ စကလုံး 3 လုံး ပါလား ဆိုပြီးတော့ အဲ့ဒီ 3 လုံးကို ကျွန်တော် pattern လေး တစ်ခု ဖြစ် ထားပြီးတော့ matching plan လောက်တာ ဒီဘက်က ပြည့်တဲ့ရိုက်ထည့်လိုက်တဲ့ စာတာ ਨੇ အခုပြောတာ နည်းနည်းလေး ရှုပ် နေလိမ့်မယ် ခန်းစား နည်းနည်း ခက် နေလိမ့်မယ် မပူနဲ့ နောက် သင်ခန်းစားမှာ ကျွန်တော် လက်တွေ့ ကုတ် ရေးပါမှာ မိတ်ဆွေ တို့ အားလုံးကို ရှင်း ဝါလိမ့်မယ် ဟုတ်ပြီနော် အဲ့တော့ string တစ်ခု ထဲမှာ တခြား ဒီ string တစ်ခု ပေးတဲ့ရိုက်ထည့်လိုက်တဲ့ string ပဲ ဖြစ်ဖြစ် paragraph တစ်ခု subscribe တစ်ခု ရောက်လာတဲ့ string ပဲ ဖြစ်ဖြစ် အဲ့ဒီ string ထဲမှာ ကျွန်တော်တို့ ရှာခြင်းတဲ့ စာသားလေးရော ပါရလားလို့ ရှာတဲ့ အခါမျိုး ပေါ့ နော် particular string ကို char string ရာနေ line ရှာတာ ဟုတ်တယ် နော် ပြီးတော့ ပေးတဲ့ရိုက်ထည့်လိုက်တဲ့ စာသား ဖြစ်ပါစေ server ကြီး တစ်ပိုက် ဖြစ်ပါစေ ပေါ့ အဲ့ server ကြီးမှာ ကျွန်တော်တို့ လက်မကြိုက်တဲ့ စကလုံး တစ်လုံး အများကြီး ပါရတယ် ဥပမာ ဆိုကြပါစို့ fine define ဆိုတဲ့စကလုံးပေါ့ a file ဆိုတဲ့စကလုံးပေါ့ ဒီ server ကြီးထဲမှာ နေရာတိုင်းမှာ ပါရတယ် a file ဆိုတဲ့စကလုံးကို ကျွန်တော်တို့ lan ရှာမယ် ရှာပြီးတော့ replace လုပ်လိုက်မယ် ကျွန်တော်တို့ နှစ်တက်တဲ့ string နဲ့ file အစား ကျွန်တော်တို့ ser search ပေါ့ search လို့ပြောင်းလိုက်မယ် paragraph မှာအခြား စကလုံး တွေအများကြီးလည်း ပါအောင်ပါ အဲ့ထဲမှာ ကျွန်တော်က file တစ်လုံး နဲ့ကို lan ရှာပြီးတော့ search လို့ပြောင်းလိုက်မှာပေါ့ ဟုတ်တယ်မလား အဲ့လို condition တွေမှာလည်း ကျွန်တော်တို့ regular expression ကို သုံးလို့ရပါတယ် ပြီးရင်ကျွန်တော် split string to many chunk နဲ့ regular မှာကျွန်တော် break split ဆိုတဲ့ function ရှိတယ် ဟို php ကျွန်တော် explode function နဲ့တူတယ် သူကကျတော့ sara string တစ်ခုလုံးကို ရှာလိုက်မယ် ၎င်း string ထဲမှာကျွန်တော်က ဘယ် အပိုင်း နဲ့ ဖြတ်ချင်တာ ဥပမာဆိုကြပါစို့ space bar တစ်ခုကနေ mouse လို့ ဖြတ်ချင်တယ် အဲ့ဒါဆို space bar နဲ့ ဖြတ်ရင် search က တစ်လုံး a တစ်လုံး particular တစ်လုံး string တစ်လုံး insert က တစ်လုံး စသဖြင့် space bar နဲ့ ဖြတ်ထုတ်ပြလိုက်လို့လည်း ရတယ် နော် ဒီမှာ အဲ့လို ဖြတ်ထုတ်ပြီးတော့ array ဖြစ်ပြန်ဖန်တီးတာပေါ့ နော် many chunk ဆိုတာ တခုထက် ပို့တဲ့ chunk ဖြစ်လာပြီ တခုထက် ပို့တဲ့ data ကို ကျွန်တော်တို့ assign လုပ်တော့မယ်ဆိုရင် array မှာ assign လုပ်ရတယ် နော် အဲ့တော့ regular expression နဲ့ပတ်သက်ပြီးမိတ်ဆွေတို့သိတင်တိထိုက်တဲ့ anchor တွေ boundary တွေ character class တွေ ပြီးတော့ predefined character range တွေ အားလုံး သိသွားရမယ် ပြီးတော့ regular expression အသုံးအများဆုံး မှတ်တက်တွေဖြစ်တယ် branch method တို့ branch split တို့ branch code တို့ ဆက်ပြီး အကုန် သိသွားစေရမယ် ဒီမှာ တင်ကမ်းစာ တော်တော် များရမယ် အဲ့လို ပဲ ကျွန်တော် နည်းနည်းလေး တရားသွား ပြီးမယ် အဲ့တော့ နောက် တင်ကမ်းစာ ဆက်ပြီး ကျွန်တော် ကုတ်ရေးမယ် စာပြီးလောလောချမယ် ကျေးဇူးများ ဒီမှာ 1 for color 22 color.org